မင်္ဂလာပါဒီနေ့မှာတော့luck ဗမာလိုတိုင်းရဲ့ဘာသာပြန်ရင်ကံပေါ့ဒီကံအကြောင်းလေးကျွန်တော်လည်းပြောချင်တယ်ဒီကောင်ကံကောင်းလိုက်တာမင်းကံအရန်ကောင်းတယ်နော်စသည်ဖြင့်ဒီကပြောတာဘာလဲဆိုလို့ရှိရင် it means လူပြောချင်လူတွေတော်တော်များများပြောချင်တာဖရာသခင်မဆလို့ကံကြမ္မာစောင့်တဲ့သမီးကကယ်ဆယ်လိုက်လို့တတိယဖြင့်ပြောလို့ရှိရင်ကိုယ့်ရဲ့အားစိုက်ထုတ်မှုမပါဘဲနဲ့သူများတွေမရနိုင်တဲ့ရလက်သို့မဟုတ်ရခဲ့တဲ့ရလက်တစ်ခုကိုရရင်ဒါကိုကံကောင်းတယ်လို့လူတွေကပြောကြEnglish dictionary ထဲမှာလည်း success or failure brought by chance rather than through one's own action အလုံးမလုံးပဲနဲ့ကံတရားဖော်ဆောင်ပြီးတဲ့အောင်မြင်မှုရတယ်ဆိုလို့ရှိရင်ဒါကံကောင်းတယ်အလုံးမလုံးဖဲနဲ့ကံတရားဖော်ဆောင်ပြီးတဲ့ကြာရှုံးမှုတစ်ခုရဆိုဟာမင်းကံဆိုးလိုက်တာဒီလိုပြောကြတယ်မြန်မာစာမှာအနေနဲ့ကြည့်မယ်ဆိုလို့ရှိရင်ဒါကံဆိုတဲ့စကားလုံးကပါဠိစကားလုံးကာမဆိုတဲ့စကားလုံးကလာတာကာမဆိုတာတကယ်တော့အလုပ်ပဲဗုဒ္ဓဟောထားတဲ့အလုပ်၃မျိုးရှိတယ်ကာယကံလို့ခေါ်တဲ့ကိုယ်ရဲ့အလုပ်ဝစီကံလို့ခေါ်တဲ့နှုတ်ရဲ့အလုပ်မနောကံလို့ခေါ်တဲ့စိတ်ရဲ့အလုပ်ဗုဒ္ဓဘာပြောသေးလဲဆိုတော့ကံဤအကျိုးဆိုတာပါလဲအကျိုးဆိုတာရလက်ကံကောင်းတယ်ဆိုတာဘာလဲကံကောင်းတယ်ဆိုတာကိုယ့်ရဲ့ကာယကံတွေကိုယ့်ရဲ့ဝစီကံတွေကိုယ့်ရဲ့မနောကံတွေဒါတွေကောင်းလို့ရှိရင်ဒီရတဲ့ရလက်အကျိုးကကောင်းမယ်လို့ပြောတာဒါလေးနည်းနည်းစဉ်းစားကြည့်ပါနော်အခုဒီနေ့ကျွန်တော်တို့ဘဝမှာရနေတဲ့ရလက်တွေအကျိုးတွေပေါ့ဘဏ်အကောင့်ထဲမှာရှိတဲ့ပတ်စံတွေရရှိနေတဲ့ကျန်းမာရေးတွေဖြစ်နေတဲ့ယောဂါတွေကိုယ့်ပတ်ဝန်းကျင်ကကိုယ့်ရဲ့တကယ်ချင်းတွေခုနေရတဲ့အိမ်တွေအကုန်လုံးဒီလွန်ခဲ့တဲ့9နှစ်10နှစ်15နှစ်နှစ်20ရာပြုလုပ်ခဲ့တဲ့ကံ3ပါးကြောင့်ရတဲ့ရလက်တွေအဲ့ဒီ3ပါးကြောင့်ရရှိနေတဲ့အကျိုးတွေဘယ်လောက် percentage ထိပါလဲအကယ်၍အခုရနေတဲ့ရလက်တွေမကြိုက်ဘူးဆိုလို့ရှိရင်ပြောင်းလဲရမှာဒီ3မျိုးပဲရှိတယ်နေ့စဉ်တွေးနေတဲ့အတွေ့တွေနေ့စဉ်ပြောတဲ့စကားတွေနေ့စဉ်လုပ်တဲ့အလုပ်တွေဒါတွေကိုပြောင်းလဲခြင်းအပြင်မတူညီတဲ့ရလက်တွေရနိုင်တယ်ကျွန်တော်ကြိုက်တဲ့အနောက်တိုင်းစာရေးဆရာတယောက်ရှိတယ် Jeff Olson ဆိုတာသူရေးထားတဲ့ဒီ slide edge ဆိုတဲ့စာအုပ်ထဲမှာသူပြောထားတယ်ဆို luck happens when opportunity meets with preparedness ကံဆိုတာဘယ်ချိန်ကောင်းလဲဆိုလို့ရှိရင်အခွင့်အရေးကြုံတဲ့ဟာနဲ့မိမိဘက်ကပြင်ဆင်ထားမှုနဲ့နှစ်ခုကြုံကြိုက်လို့ရှိရင်ဒါကံကောင်းတာတဲ့ကျွန်တော်ဒီစိတ်တစ်ပိုင်းထိလက်ခံတယ်ကျွန်တော်ဘယ်လိုထင်လဲဆိုရင် luck happens when opportunity meets with preparedness and action အလုပ်လုပ်ဖို့လည်းလိုသေးတယ်လေ right အဲ့တော့ကံကောင်းမှုဆိုတာ opportunity လို့ခေါ်တဲ့အခွင့်အရေးရှိတယ်အခွင့်အရေးလိုအပ်တယ်မိမိဘက်ကပြင်ဆင်ထားမှုကိုမလုပ်လား preparedness လည်းလိုတယ်အခွင့်အရေးနဲ့ပြင်ဆင်ထားမှုနဲ့ကြုံကြိုက်ပြီးနောက်ဘာလို့သေးလဲဆိုလို့ you need to take action အလုပ်လုပ်ဖို့လည်းလိုသေးတယ်အဲ့တော့ကျွန်တော်တို့အခုလုပ်တဲ့စီးပွားရေးဒီ online trading လို့ပြောရင်အများကြီး trade လုပ်လို့ရတယ် currency တခုတည်းမဟုတ် stocks တွေ trade လုပ်လို့ရတယ် commodities တွေ trade လုပ်လို့ရတယ် cryptocurrencies တွေ trade လုပ်လို့ရတယ် futures တွေ trade လုပ်လို့ရတယ် options တွေစသဖြင့်အများကြီးကျွန်တော်ကတော့ဒါ currency တစ်မျိုးပဲလုပ်တယ်ဒီ online trading မှာနေ့စဉ်နဲ့အမျှရွေရှားနေတဲ့ဈေးကွက်ကြီးသည် it is an opportunity ပဲကျွန်တော်တို့အခွင့်အရေးတစ်ခုပဲလူတိုင်းရနိုင်တဲ့အခွင့်အရေးတစ်ခုဈေးတွေတက်လိုက်ကြလိုက်သွားနေတဲ့ဟာကြီးသည် it is an opportunity ဒါဒီကျွန်တော်တို့ opportunity ဖြစ်ပြီဆိုပေမဲ့တချို့သူတွေအတွက်ဒါကြီးကဘာမှသုံးစားလို့မရဘူးဘာဖြစ်လဲဆိုတော့ they're not trading တချို့သူတွေအတွက်တော့ဒီ financial market ကြီးကသူတို့အတွက်အရန်ကန်ဆိုးတဲ့အရာကြီးတချို့တွေအတွက်တော့ဒါအရန်ကန်ကောင်းတယ်ဒီလုပ်ငန်းကိုကျွန်တော်အရန်ကြိုက်တာပါလဲဆိုတော့ဒီ opportunity เนาะဒီအခွင့်အရေးကြီးကဒီ financial market ကြီးဒီလူတန်းစားမခွဲကြဘူးတထေးရောတထေးပဲဖြစ်ဖြစ်ဖုန်းကြီးပဲဖြစ်ဖြစ်နိုင်ငံတော်သမ္မတဆရာဝန်ရှိနေရုပ်ချောတဲ့သူပဲဖြစ်ရုပ်ဆိုးတဲ့သူပဲဖြစ်ဖြစ်ပတ်စံရှိတဲ့သူပဲဖြစ်ဖြစ်ပတ်စံမရှိတဲ့သူပဲဖြစ်ဖြစ်အကုန်လုံးဒီဟာကို access လုပ်လို့ရတယ်အကုန်လုံးကိုသူဒီတပြေးညီတဲ့ဆက်ဆံကိုမှာ laptop ရှိမယ် internet connection ရှိတယ်ဆိုလို့ရှိရင်ဒီ financial market ကြီးကိုကြိုက်တဲ့နေရာနဲ့ access လုပ်လို့ရတယ်အဲ့တော့အခွင့်အရေးတော့ရှိပြီနော် financial market ကြီးကဒါကျွန်တော်တို့အတွက်အခွင့်အရေးပဲအခွင့်အရေးတော့ရှိပြီဒါပေမဲ့ပြင်ဆင်မှု preparedness လို့သေးတယ်ဘာတွေပြင်ဆင်ထားရမလဲနံပါတ်1အရေးကြီးဆုံးသည် education ကိုကအတတ်ပညာတစ်ခုကိုလေ့လာတော့မယ်ဆိုရင်ဒီဟာကိုသင်ယူဖို့လိုတာသင်ယူတဲ့နေရာမှာနှစ်နေရာသင်ယူလို့ရတယ် you can learn from your own experience ကိုယ့်ရဲ့အတွေ့အကြုံကနေလေ့လာလို့ရတယ်သင်ယူလို့ရတယ်နောက်တစ်ခုကဘာလဲဆို you can learn from other people's experience တခြားသူတွေရဲ့အတွေ့အကြုံကနေလည်းလေ့လာလို့ရတယ်ကျွန်တော်ဒီအလုပ်လုပ်တယ်ဆိုတော့ဘာလုပ်လဲဆိုလို့ရှိရင်ဒီ currency trading မှာအောင်မြင်တဲ့သူတွေကမ္ဘာပေါ်မှာအကောင်းဆုံးသောcurrency traders တွေကိုကျွန်တော်လေ့လာတယ်သူတို့ရဲ့ biographies တွေဖတ်တယ်သူတို့ရေးတဲ့စာအုပ်တွေဖတ်တယ်သူတို့ရဲ့သင်တန်းတွေတက်တယ်အဲ့လိုပြုလုပ်ခြင်းအပြင်ဘာသင်ခန်းစာရလဲဆိုတော့ကိုယ့်ဘာကိုလိုက်ပြီးတော့လေ့လာမယ်ဆို10နှစ်15နှစ်အနှစ်20ကြာရမယ်ခရီးသည်ကျွန်တော်အနေနဲ့အနည်းဆုံး1နှစ်2နှစ်အတွင်းမှာလေ့လာခွင့်ရအဲ့တော့
ပြောရမယ်ဆိုလို့ရှိရင်ကိုယ့်ရဲ့ learning curve ကြီးတစ်ခုလုံး10နှစ်15နှစ်ကနေတစ်နှစ်နှစ်အထိအများကြီး short ချလိုက်လို့ရဘာဖြစ်လို့လဲဆိုလို့ရှိရင် other people's experience ကနေပြီးတော့လေ့လာသင်ယူတဲ့အတွက်ကြောင့်နံပါတ်2အနေနဲ့ဆိုလို့ရှိရင်ကိုယ့်မှာ education တော့ရှိသွားပြီနံပါတ်2အနေနဲ့ဘာလုပ်ဖို့လိုလဲဆိုလို့ရှိရင် need to do testing and training လေ့လာပြီးသွားပြီ strategy တွေလေ့လာပြီးသွားပြီသူတို့ရဲ့ thought patterns တွေလေ့လာပြီးသွားပြီအဲ့ဒါဆိုလို့ရှိရင်အဲ့ဒါတွေဒီကိုယ်နဲ့တကယ်အလုပ်ဖြစ်သလားမဖြစ်သလားတကယ်အလုပ်လုပ်လို့ရသလားမရသလားဒါတွေကိုကျွန်တော်တို့ test လုပ်ဖို့လိုတာစမ်းသပ်ကြည့်ဖို့လိုတာ training ထပ်ခါတလဲလဲပြုလုပ်ဖို့လိုတာအဲ့တော့ကျွန်တော်တို့ testing လုပ်တယ် training လုပ်တယ်ဆိုတာတကယ်တော့ကျွန်တော်တို့ဘာလုပ်တာလဲ action လုပ်တာပဲ right you are taking action creates result လို့ကျွန်တော်တို့ပြောတာအဲ့မှန်သလားမှားသလား actions create results အလုပ်လုပ်လို့ရှိရင်ရလဒ်တစ်ခုမဟုတ်တစ်ခုတော့ရ the result you want or result you don't want နော်အလုပ်လုပ်တယ်ဆိုရလဒ်ကရအောင်ရတယ်ဘာဖြစ်မလဲအကယ်၍ the result you want ဆိုလို့ရှိရင်ဒါကိုလိုချင်တဲ့ရလဒ်ပေါ့financial market ထဲမှာဆိုလို့ရှိရင် you make profit ပေါ့ the result you don't want ဆိုလို့ရှိရင်ဒါကိုမလိုချင်တဲ့ရလဒ်ပေါ့ဒါပေမဲ့အလုပ်လုပ်လို့ရှိရင်အမြဲတမ်းရလဒ်တစ်ခုမဟုတ်တစ်ခုတော့ရဒါ step 2 step 3ကဘာလဲဆိုလို့ရှိရင် reflection လုပ်ရမှာကိုယ် testing တွေလုပ်တယ် training တွေလုပ်တယ်ဆိုတာ action လုပ်တာကိုရနေတဲ့ရလဒ်ဒီကိုလိုချင်တဲ့ရလဒ်ရနေသလား reflect လုပ်ရမှာကိုလိုချင်တဲ့ရလဒ်ရနေတယ်ဆိုလို့ရှိရင်အဲ့ဒီအလုပ်ကိုပို့လုပ်ရမှာဟုတ်တယ်မလားကိုရနေတဲ့ရလဒ်ဒီကိုမလိုချင်တဲ့ရလဒ်ကိုရနေတယ်ဆိုလို့ရှိရင်ဘယ်နေရာမှာပါမားသွားတယ်လဲငါဘာတွေပြန်ပြုပြင်ဖို့လိုတယ်လဲဘာတွေပြောင်းလဲဖို့လိုတယ်လဲစသည်ဖြင့်အဲ့ဒီခါကျကိုယ့်ရဲ့ action ကိုပြန်ပြီးတော့ပြောင်းလဲနိုင်ရမှာ trading မှာလည်းအတူတူပဲကိုက strategy တစ်ခုရှိတယ်ဒီ strategy ကိုစမ်းသပ်ကြည့်တယ် trading လုပ်ကြည့်တယ်ကိုလိုချင်တဲ့ရလဒ်ရတယ်ဆိုလို့ရှိရင်ဒီအလုပ်ပို့လုပ်ရမှာပေါ့အဲ့ကိုမလိုချင်တဲ့ရလဒ်ရနေတယ်ဆိုလို့ရှိရင်ကိုဘာမှားနေတယ်လဲဘယ်နေရာလိုအပ်နေတယ်လဲဘယ်နေရာပြောင်းလဲဖို့လိုနေတယ်လဲ adjustment လုပ်ဖို့လိုအဲ့တော့ reflection လုပ်တဲ့နေရာမှာ trading မှာဆိုလို့ရှိရင်တော့အရေးကြီးဆုံးက trading journal ရှိဖို့လိုအပ်တယ် trading journal ဆိုတာဘာလဲဆိုလို့ရှိရင်ကိုက market ထဲမှာဘယ်အချိန်မှာဝယ်ခဲ့တယ်လဲဘယ်အချိန်မှာရောင်းခဲ့တယ်လဲဘယ်ဈေးမှာဝယ်ခဲ့တယ်လဲဘယ်ဈေးမှာရောင်းခဲ့တယ်လဲ profit ရခဲ့တာဒါမှမဟုတ်အရှုံးရခဲ့လား market ထဲဘယ်အချိန်ထွက်ခဲ့တယ်လဲ screenshot နဲ့လုံးဝ journal ထဲမှာမှတ်ထားတယ်ဒီလိုမှတ်ထားခြင်းအပြင်တစ်ချိန်ကြာရင်ကိုကဒီကိုယ့်ရဲ့ journal ကိုပြန်ကြည့်လို့ရှိရင်ငါဘယ်နေရာမှားခဲ့တယ်လဲဘယ်နေရာမှာလိုခဲ့တယ်လဲလိုအပ်ချက်တွေရှိလို့ရှိရင်ပြောင်းလဲဖို့လိုတယ်ဒီလိုမျိုး trading journal ရှိခြင်းအပြင်ကိုယ့်ရဲ့အမှားတွေကိုပြန်ပြီးတော့ reflect လုပ်လို့ရနော်ဒါ reflection ပေါ့အမှားတွေသိမှအမှန်ပြင်လို့ရမယ်အမှန်ကိုပြင်ချင်းမြတ်တဖြည်းဖြည်းနဲ့ဒီမှာအောင်မြင်လာနိုင်တယ်step 4အနေနဲ့ဆိုလို့ရှိရင် adjustment နော် education ရပြီ testing and training အလုပ်တွေလုပ်ပြီးသွားပြီကိုရနေတဲ့ရလဒ်ဒီကိုလိုချင်တဲ့ရလဒ်လားကိုမလိုချင်တဲ့ရလဒ်လား reflect လုပ်တယ် reflect လုပ်ပြီးပြီဆိုလို့ရှိရင်ဘာလုပ်ရမလဲ you need to make adjustment နော်ပြောင်းလဲဖို့လိုတာတွေပြောင်းလဲရအောင်ဒီဟာဒီ looping ပတ်နေတာ education testing and training reflection and adjustment ဒါဒီအမြဲတမ်းဒီဟာကိုထပ်ခါတလဲလဲပြုလုပ်ခြင်းအပြင်တစ်ချိန်ကြာလို့ရှိရင်ကိုလိုချင်တဲ့ရလဒ်ကိုရနိုင်မှာဖြစ်တယ်အင်္ဂလိပ်စာမှာဆိုလို့ရှိရင်တော့ပြောနေကြစကား action create results အလုပ်လုပ်လို့ရှိရင်ရလဒ်ရအလုပ်လို့ပြောတဲ့နေရာမှာအလုပ်၃ခုရှိတယ်ကိုယ်နဲ့လုပ်တဲ့အလုပ်ရပါးစပ်နဲ့လုပ်တဲ့အလုပ်ရစိတ်နဲ့လုပ်တဲ့အလုပ်ရ၃မျိုးရှိတယ်အဲ့ဒီကနေရလဒ်ရတယ်ဆိုတာဘာလဲဆိုတော့တကယ်တော့ကံဤအကျိုးကိုပြောတာပဲ